is Radio Free Asia. The following program is in Burmese. Mingla nya jan ma shin. Ikne 2018 khun ne zulain la 30 ye. Myanmar tat grade 1380 khu dutiya wa so la pye jaw 3 ye tanin la ni nya lwet lat de a sha tan RFA ye radio season ni go American Tidaw su Washington DC ga ni dai yai thulwin ni ba bi shin. ဒီနေ့စီစဉ်မှုတွေအဖြစ်နဲ့ကျွန်မခက်ပါနဲ့ကျွန်မဆန်ဆန်တင်အောင်ဆောင်ရွက်မှာပါဒီအစီအစဉ်တွေကိုမြန်မာဆန်တော်ချင်းညခုနှစ်နာရီကနေရှင်းနိုင်တိအဲဒီတို့မီတာ22ကီလိုဟတ်စ်တက်ပုံး6ပုံးပညာအဲဒီတို့မီတာ68ကီလိုဟတ်စ်ခုနကပုံးပညာကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်ဒီကနေ့ညအစီအစဉ်မှာသတင်းတွေကိုအရင်ဆုံးထုတ်လွှင့်တဲ့အခါတိုင်းနဲ့ဒီနယ်၅ခုမှာရေကြီးရေလျှံနေတာကြောင
ตาอวินเสวนสาสยานอกซงตรินนี่โกติ่เสร็จไปบ่มั้ยရှင်ตรินนี่ติ่มีเมียนกันตรินซอมมาเนี่ยตรินเป็ดปุ๊จัดตรินเนี่ยนาสิมาบ่มั้ยตุยะเมนนี่อลองเยยะเลยอ่ะบะดุซะมามาติวซองนะอธิบายสิบ่ครับเนี่ยอะงวยเนี่ยผีลาบาเนี่ยผีเลยบาตะคู่เนี่ยเนาะผีตาบ่เนี่ยเนี่ยมาเตียสิยินมันไหนงูอวีวันนี่ได้อวีวันนี่จ้ะเลยจองติ่จ้ะเลยค่ะเจซูนาสิมาบ่มั้ย ตาปิงปัญญาเยียปริตาปัสสังคณะเนี่ยเต็มปะบ่สิบาเลยရှင်โอเคပါมาเยกูปฐมอุซงนี่เนี่ยตะดิ้นนี่กูเต็มปะไปเอาเนาะโอเคนอกซ้องอย่างญาติตะดิ้นนี่กูกุกขมังซูมิ้นเนี่ยมัสนัตติณูก็เต็มเสร็จไปบ่มั้ยရှင်โอเคป่ะไต่แน่ปีเนี่ย 5 ခုมายีจี้เยชำมุฤทธิ์เจ้าลูเสร็จตะหยอดเตซုံบีลูยีตะ 3,000 ကျင်းမွန်တမင်သာကြီးနဲ့မကွေစတဲ့တိုင်းဒေသကြီးနဲ့ပြည်နယ်၅ခုမှာအစိုးဆုံးရေပေးတံခံရရတယ်လို့ရေပေးအန်ဘေးအန်ရဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနတာဝန်ရှိသူတူဦးကပြောပါတယ်တိုင်းနယ်ပြည်နယ်၅ခုလောက်မှာဆိုရင်လေဦးရေအားလုံးပေါင်းဆိုရေတော့ 30,000 ကျပ်ပြန်လည်နေရာချထားရေးဝန်ကြီးဌာနကလှုပ်ဆောင်နေပြီးအမျိုးသားတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုကော်မတီမှာတနှစ်လုံးစာအတွက်ရံမုံငွေကျပ်ဘီလီယံ20ထားရှိထားတယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်ရေကြီးရေရှမ်းမှုတွေကြောင့်ပဲခူးတိုင်းမှာကယ်ဆယ်ရေးစခန်း 169,000 ကျော်မွန်ပြည်နယ်မှာစခန်း60ခုနှစ်လူရေ3,000ကျော်တနင်္သာရီမှာစခန်း72ခုနဲ့လူရေ6,000နီးပါးပြောင်းရွှေ့နေကြရတာဖြစ်ပါတယ်ကုညီထောက်ပံ့မှုတွေအနေနဲ့လဲလက်ရှိမှာပြည်ထောင်စုနဲ့တိုင်းနယ်ပြည်နယ်အစိုးရတွေပူးပေါင်းဆောင်ရွက်နိုင်သေးတဲ့အခြေအနေဖြစ်ပြီးနိုင်ငံတကာအဖွဲ့အစည်းတွေနဲ့လဲချိတ်ဆက်ထားတာကြောင့်လိုအပ်လာရင်ချက်ချင်းဆောင်ရွက်နိုင်တဲ့အခြေအနေဖြစ်တယ်လို့လ
ဒီလိုကဲထုံနိုင်မှုမြကျင်းနာမျိုးမှာဥဆောင်ဆန္ဒပြလို့အသေးဖြစ်မှုပုံမှန်900နဲ့တရားဆွဲဆိုခံထားရတဲ့လူ3ဦးရဲ့အမှုကျဲဒီလူပြတက်တဲ့နှုတ်ဦးကိုမြကျင်းနာမျိုးနဲ့တရားရုံးမှာဒီနေ့စတင်ဆက်စီပါတယ်တရားဆွဲဆိုခံရသူတွေဟာတမရောကိုအကြီးညိုပြအောင်လှုပ်ဆောင်တာမတွေ့ရတဲ့အကြောင်းဒီလူပြတက်တဲ့နှုတ်ဦးကထွက်ဆိုသွားတယ်လို့တရားဆွဲခံထားရတဲ့ဦးလွန်ဆောင်ကပြောပါတယ် ဒီလိုပြနှုတ်ဦးကတော့ဒီကျွန်တော်တို့ရဲ့ဖြစ်စီတာတဲ့ရေရွှေရှင်းတဲ့ကိစ္စတွေဆိုတော့တတိယကတော့ဒီကျွန်တော်တို့ပြောဆိုမှုတွေကတော့ဒီအင်းကြီးတဲ့ဒီလိုမျိုးဆိုနေဒီဒေတာချင်းဆန္ဒထိုးဆောင်မှုတွေရရှိဖို့အတွက်ကစံတာဖြစ်တဲ့လို့ဆိုတဲ့အကြောင်းကိုပြပါတယ်နော်ဆိုတော့အဲ့မတော်ကိုအကြီးကျယ်တဲ့ပြောဆိုဒီစိုင်းဘုတ်ကန်ဆောင်မှုတွေတာညာတွေအရှိဘူးပေါ့နော်ကျွန်တော်တို့
ဒီနေ့ကတော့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 
ပြည်ညာရေးဝန်ကြီးဌာနတာဝန်ရှိသူတွေ လာမယ့် ဩဂုတ်လတရနေ့ တွဲဆုံဆွေးနွေးဖို့စီစဉ်ထားပါတယ် အစိုးရပညာရေးဥပဒေရေးဆွဲရာမှာ ကျောင်းသားတွေလည်းပါဝင်နိုင်ရေးအတွက် တက္ကသိုလ်ကျောင်းသားတမဂအဖွဲ့ 63 ဖွဲ့ကိုကိုယ်စားပြုတဲ့ ကိုယ်စားလှယ်အဖွဲ့က ပညာရေးဝန်ကြီးနဲ့ တွဲဆုံဆွေးနွေးလိုကြောင်း အကြောင်းကြားလာတဲ့အတွက် အခုလိုစီစဉ်လိုက်တာလို့ အစိုးရပညာရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ် ဒေါက်တာအောင်အောင်မင်းကပြောပါတယ် သူကကျွန်တော်တို့ကြီးကိုစာပို့တယ်ပေါ့လေစာပို့တာကသင်္ကေတပညာဦးပရိနဲ့ပတ်သက်လို့အမျိုးသားလွတ်တော်ပြည်သူလွတ်တော်ပညာရေးဝန်ကြီးဌာနငါးခုနဲ့တွဲဆုံနေပါတယ်ဆိုစာပို့တဲ့အတွက်ကျွန်တော်ကအမျိုးသားလွတ်တော်တို့ပြည်သူလွတ်တော်တို့အဲ့အဖွဲ့တွေအကုန်လုံးကျွန်တော်ချိန်ရတာပေါ့အဲ့လိုအားရရဲ့သူတို့အားရချင်ကိုချိန်ပြီးတော့ကျွန်တော်ကအခုသူတို့ကိုအကြောင်းပြန်တာပေါ့လေအဲ့တည့်ရက်နေ့မှာ
ตัวเองก็เนี่ยมาตัวบาลีสุนิยมเนี่ยตัวอุปนิยมก็ตัวที่สิ่งที่ใหญ่อุ้ยอุ้ยดีมูจันที่ดีละแต่สิ่งที่ดีเจ้าไม่ดีเลยที่เราตัวเสียจังหวะเลยที่เราเสียมาเลยป่าวเวียนวิโยยิสวงจิ้มมาลามดีละอะไรตัวนี้ดีจังเลยจ้ะอะไรไม่ต้องไปชิวเลยเสียงยิ่งใหญ่อุ้ยเจ้าเนี่ยปัตตาบีปะเขากูเด็กดูมาดีละสลีเนี่ยสังไห์เนี่ยก็ ในงานนั้นมาชีเร่ตั้งแต่เจ้าหน้าตั้งมาการุยยันน่าสงสัยสิเวกุจิมบากีบาร์เออะไรสิเวมาเจ้าหน้าเนี่ยบิดูกูเชิกันเนี่ยเสียงยิ่งปัญญาอุบลีปอบาวลาบุตบอดุนีเกจ้าบีเรนเอาคุณลูกทศัยวันนี้ท่านน่ะตาวันสิดูรีเนี่ยด้วยส่วนยินนิบุตั้งสุเกราพิเตลุติยาบาร์เอที่เรื่องกูอายเป็นเรื่องเดามัตเตสุวังปีบูราบักมั้ยเปรียบเสียงที่เราว่ารับบุตรปัตนาพิวตั้งแต่อุบลีจังกูวิบันสุนีเกเร เมื่อบ้านลุดออกก็จะเลี้ยวเนี่ยปัตนาอยู่วันนี้ท่านน่ะตาวันสิดูรีทศัยอุบลีเนี่ยคอมมิตี้วันนี้นับจากตัวส่งไปอุบลีจังกูยันเลยจานาบุลุดออกมาสมชัยเลยปะเนี่ยที่จังยังคงใจเดียดใจไม่สนานเนี่ยมาสนิกาลุดออกก็จะเลี้ยวจ่อหนึ่งอ่ะเปียบไปเลยแล้วปัตนาก็จะสวัสดีเกิดดูยี่เกี่ยวบ่เลยแล้วที่จุดที่อาปัตนาก็จะตัวเล็กปีนี้ยินเดชัยเนี่ยปัตนาเจ็บบ่เนาะแล้วจุดที่ปัตนาจะบอกว่า บุกงานเรียนมาจากเนี่ยแค่ดีพาร์เมตัวอังกฤษรูปแบบอะไรจะเจียมไม่ใช่แบบอะไรที่ก็จะรู้บุรีบาร์ยังมุลาจันอารมณ์ดีปาลีบาร์ก็เจ็บไปเนาะปาลีบาร์จันเจียมแบบเช่มาบาร์เนี่ยบุรีบาร์มันไม่ใช่รูปแบบอะไรด้วยตัวเอเชียกูปาลีบาร์เนี่ยอังกฤษบาร์เอาเจียมนั่นจันเจียมไม่ใช่เจ็บที่สุดไปเท่านั้นแหละเอ็งอยู่บริจังก็บุกงานเรียนแต่ตาจีก้าตักเจ้าเวเนี่ยมวยเรียนแต่ตาจีก้าอุตยองชง สกันได้ดีตาดีกาอุกโกนัยเนี่ยยังคงได้ดีตาดีกาอุจโฉนัยโนกาวิพันธ์สุนิเกตมาอุบลีจะมาชิมมวยดูเดียววันนี้สุเรตุนงนิโกเชื่อเปรียบเปลี่ยนที่บ้านก็เป็นนันดารีเล็กันเป็นเจ้าผู้เนี่ยที่บ้านผู้เป็นนันดารีสิลุผู้สุเรชัดเด็ดเทเปรียบเลยลุดออกก็จะเลือกกันสุนิเกจับมาเลยมีตาลุดออกอุบลีจังก็มีที่เชนิจอยู่อุบลีเยียเนี่ยทุกข์สายยามยาลีลาสันเซตตงตายก็มีเช่น ตอนนั้นยินเนี่ยยินเจ้ามูยินท่านน่ะก็ดาวินสิตูเรียมเนี่ยพันธุ์สมบีดีอุบลีจังกูเป็นเสมอสุนิจามาบ้าที่ตอนนี้กูอาร์เอฟเอตอนนี้ดาวมาเวมาทอมเปปุไลปะเนี่ยตอนนี้ได้ยินที่ดาจีก็ต้องมีเนี่ยปลงตรงตรงจีว่ามาโมเสมาเปียยอดมูจังที่มันเนี่ยต้องมีเจ้ามูพิบวากี้ยาลุงเนี่ยเองอาลุงพิจารพิสิบีลุงอาอุติสงเกบาร์เนี่ยแล้วถ้ายอดาตูการ์ดเสกุดามุขันยูเนียร์เอลู ปลงตรงตรงเจียวเอาเฉยมูอู้เซงกูอูกะเปียวบาร์เลยมันไม่ใช่หน่อยแล้วก็จะน้องมาโม่เจ้าดีกันจะโม่ยอดดีกันจะน้องดาวดาวมีอยู่จ้าเลยดาวมีอยู่จ้าเลยกันมาเอี้ยนอาลุงอยู่ว่าเอี้ยนลีเลว่าจะเราลุงอยู่ว่าเลยแต่ละว่าจะเราเอ็นฟิงอัดอยู่ว่าเลยเออมาลีว่าจะเราง่ายเอาง่ายเอาส่วนว่าเลยที่ยาวก็จะเราคุยเยอะมาว่าบ่โอ้เสกุตัน
Kari Jesse Dware, Ne Ingalong Dega, Liloma, Lune Taimu Mishibe, Chan Intalungaro, Midazu Chau Miza Bigera Pipare, Kari Dega Nauga, Kotan Seoma, Sewa Kudamu Kan Yuyen, Pesonga Beat Ugaro, Ayevo Luna Anine, Sekudamu Sele Kayuni Yabare, Tang Biochara Niago Tamro Dari, Tana Sanya Wendandri, Yeta for Wendriga Sayaniari, Dongi Vishinlin Savanibare. ဒီသတင်းကိုအားဖေးသတင်းတော့ကိုကျော်လွန်ဦးပေးပို့ခဲ့တာပါနိုင်ငံတော်လှုပ်ပတ်ချက်အုပ်ပရိနဲ့တရားစွဲဆိုဖန်ဆီးခံထားရတဲ့ အဲ့ဒါကတကြနိုင်လင်းတော့သူဘာလို့သူဆိုဟောတာပေါ့တကယ်တော့အမှားတကယ်ကလည်းကျွန်တော်ပြန်လည်းမိန်းကုန်းနေမှာလည်းမေးပြီးဒါရုံးကကားနဲ့သွားတာဆိုတာတကယ်လဲသူသွားတာကလည်းရိုက်တာရုံးကကားနဲ့ပဲသွားတာပဲလေကိုယ်လည်းမရှိတာပေါ့ကိုဝါလုံးနဲ့ကိုကျော်စိုးတို့ကိုဒီနေ့သုံးဆက်သုံးချိန်ရောက်ရုံးထုတ်တာဖြစ်ပြီးတရားခမ်းရတက်တည်ဖြစ်ကိုကျော်စိုးနဲ့ဖန်စီခံရစဉ်ကကိုဝါလုံးတို့ကိုလိုက
ပရင်တော့ကိုဝလုံးကပြောပါတယ်ကျွန်တော်တို့အနေနဲ့ကတော့တရားမျှတမှုကျွန်တော်တို့ဘာမှအမှားမလုပ်ခဲ့တဲ့ပုံမှာရောနောက်သတင်းမီဒီယာလွတ်လပ်ခွင့်ပုံမှာရောခြေခံပြီးတော့မျက်နှာဒါသုံးဖြတ်ပေးလိမ့်မယ်လို့မျှော်လင့်နေတယ်ဒါပေမဲ့စိုးရိမ်နေတာကတော့ဒီကျွန်တော်တို့အမှုကြာရှည်စွာစစ်ဆေးနေလက်ရှိအခြေအနေတွေပေါ်မှာဟိုတက်ဆိုင်ရာတရားစွဲတဲ့လူတွေအနေနဲ့နိုင်ငံရေးအများမထုတ်ဘူးကျွန်တ
ဒီနေ့တက်တဲ့သုံးဖြစ်တဲ့တယ်လီနော့ဆက်တဲ့ရေကွန်မြူနီကတာဝန်ရှိသူတူကိုဝါလုံးရဲ့ပညာရှင်ဖြစ်တဲ့ကိုတန်းစင်စိုးနဲ့ရန်ကုန်ပြည်သားပြည်ညာကျောင်းတီထောင်သူပြည်သားဆရာဦးရဲနိုင်မိုးတို့ကိုအောက်ကလချောက်ရက်နေ့မှာဆက်လက်ဆက်ဆဲပါမယ်ဒီသတင်းကိုအာရ်အက်ပြည်သတင်းတော့ကိုထက်အောင်ကပေးပို့လိုက်တာပါလမ်ဒရာရီရဲ့ရည်တွေးကိုပီတီချာချာကျမ်းမဆောင်ရွက်ဖို့တက်ဆိုင်ရာဝ
ဒီနေ့အစီအွေပွဲမှာလမ်းနဲ့ပတ်သက်တဲ့မိကုံးငါးခုမေးမြန်းကြတယ်လို့ကော်မူးမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးကျော်စုဝင်ကပီအိုတီစနစ်နဲ့လမ်းပိုင်းဆောင်ရွက်နေတဲ့ကုမ္ပဏီတွေကိုစာချုပ်ပါစီကံတွေလိုက်နာအောင်ဆောင်ရွက်ဖို့ပြည်ထောင်စုအစိုးရကိုတိုက်တွန်းတဲ့အဆိုတင်သွင်းခဲ့ပါတယ်။ပီအိုတီစနစ်နဲ့ကုမ္ပဏီပေါင်း 25ရာခိုင်နှုန်းဟာပီအိုတီစနစ်နဲ့လုံဆောင်နေကြပြီးတပ်ဆိုင်ရာကုမ္ပဏီတွေကစာချုပ်ပါအချက်တွေမလိုက်နိုင်ရင်ပြည်သူတွေနဲ့နာမှုရှိတယ်လို့ဆိုပါတယ်။ဒီထရင်ကိုအားပေးသတင်းတောက်ကိုဝင်းကိုကိုလက်ပေးဖို့ထားတာပါခင်ဗျာ။သတင်းပထမပိုင်းအစီအစဉ်ကိုနားဆင်ကြရပါရှင်။ ဒီရေးသေးကြုံတွေ့နေရတာဒီတိုင်းနဲ့ပြည်နယ်၄ခုလောက်မှာရှိရပေါ့ဝင်ကြီးဆိုတော့ပြည်သူ့အစိုးရအနေနဲ့ဘယ်လိုတွေကူညီထောက်ပံ့ပေးနေတာရှိလဲရှင်ဖြစ်များတာကတော့ကရင်မွန်ပကိုးပေါ့နော်ဦးများတာပေါ့ပြည်သူ့အစိုးရက
ยังสุยานี่ได้ยังทำอะไรได้ยังสุยามาดูได้ตัวบ้าบีอันนี้เสร็จมาคำว่ากอมดีสักทีเนี่ยได้เส้นเส้นมาแล้วที่กอมดีสักทีเออปีนี้ได้นี่มาแล้ววันเจ้าดีเนี่ยที่กอมดีเนี่ยบ้ามีอยู่ทำอะไรได้ที่เย็บที่จะดีได้มากูเคยยังสุยอยู่คนเนี่ยอะไรอันนี้ที่จะบีอยู่ปนวันทำอะไรได้แต่รู้ยังสุยานี่ได้ยังตัวบีอยู่ไปทำอะไรได้ที่กอมดีอันนี้บีอยู่วิจิตรภัณฑ์อะไรเลือกเนี่ยนั่นสุยามาชาวอินเดียดีเลยที่เกี่ยมีสิ่งเส้นมาเลย แต่ยังกินอะไรไม่ได้ไม่กินทั้งวันอะไรกินวิปปิเตอร์ด้วยจ้ะอีมาเลยอะไรอ่ะรู้แต่ตอนนี้รู้ไฟวันนี้รู้ไทยรู้อะไรวิปปิเตอร์เลยไม่ได้ใช่เออกูได้ยินในใจพี่เดียร์อารมณ์สุขีวิปปิเตอร์คนนั้นสิเนี่ยไฟวันสั่นเลยสิจี้อ่ะแต่เราอารมณ์บางสุขีเราชิวาบีทั้งวันนั่นแหละทำใจยืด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 ใช่ไหมแต่กูพี่เดียร์ดีแต่ใครนี่วิโรจน์เราแก้มีเรื่องเชียวบางมันพี่เราเนี่ยเนี่ยบ้าพี่เดียร์มาคุยถ้าวิโรจน์มัวไหมมัวมีว่ามา
ဒီရေးပြန်ကြသွားပြီဆိုရင်ရောပြန်လဲထူထောင်ရေးအတွက်ကဝန်ကြီးတို့ဘတ်ဂျက်တွေဘယ်လိုမျိုးရထားတာရှိလဲရှင်
เนี่ยเราจะบอกว่าวิสิมังคังก็คือกรมดีเอ้ปัจจัยมาเพียงเล็กน้อยยี่เดียวกูอยากทำอะไรที่เดียวจันรู้ทุกเรื่องวันนี้ท่านนำมาเลยจันเล็กน้อยยี่เดียวอยากทำอะไรที่เดียวแล้วจันรู้ที่เนี่ยได้ที่ดีมาเลยแต่ปัจจัยที่กูแข็งวิ่งทำอะไรที่เดียวจันเล็กน้อยยี่เดียวกูวันนี้ท่านนำทุกเรื่องเลยว่าเราโมบุเพื่อที่ทุกเรื่องเลยว่าเราโมบุแต่สัญญาสุยาเพื่อที่วันนี้ท่านนำอะไรอ่านงูบ้องสองเรื่องนะ เขียนด้วยจังจันรู้ที่เอาลงงานก็ไม่ดีสั่นเลยยันเนี่ยมีด้านตัวพ่อพี่อันเนี่ยสิมาคำว่าก็ไม่ดีจริงจังเนี่ยจันรู้ดาวคิดยาวเพียงเพียงเลยสองร้อยต่อมาขนาดที่รู้ตัวพ่อว่าเบลีอูคุณยิ่งเท่าเป็นบูดกับเบจกับดีแต่เสียละดามวันนี้ดีลูกเกดยังวันนี้ทนายเบจเอาการตัวรามอยู่ละเช่นลูกเกดยังวันนี้ทนายบาลูเลสอีโบคุณมาสั่งยังกันจะบ้านสาวบ้านเนี่ยเดียวกูน่าท้องเดียร์น้องเนี่ยแต่ยาวสิน่าท้องจะท้องบ้านเนี่ยสมองเ
ก็ทำไว้ไม่สวยมีอะไรจะบอกพี่อันนี้ที่มันคำว่าก็ไม่ได้ยังมึงวิ่งแต่เนี่ยกูทเวนตี้บิลเลียนเจ็ดสิบบาทเนี่ยอันนี้อันนี้จะรู้ตรงส่วนยาแต่มาเราตีอะไรเราดีแต่เขาเย็บเนี่ยเป็นแต่บิลเลียนดีเราสู้ยาวแต่ยังที่ได้เนี่ยบินเนี่ยสู้ยาดีก็ตัวจูบิลเลียนเส้นทางเราไม่รู้สิเอลูตีอะไรส่วนที่เก๋เย็บจังอะไรข้ามาโอ้จุดเด่นเส้นทางเนี่ยแต่ยังสั่งยังไหนนะเช่นทำไว้ไหนเนี่ยแต่รู้เช็คเส้นบุรีอากาวเนี่ยผ
ဒီမှာဘွေးချင်းစက်သုံးသက်သမားခုနှစ်ဆိုတာတခါမှမပြောဘူးပေါ့။ဒီကြများတယ်ရေးပါများတယ်ပေါ့။အင်းအားတအားကြီးရောရေးတွေဦးတခါလေအင်းထုတ်ခွဲသလိုတွေတခါမာတဲ့နေတွေတောင်မှသိကြနေအောင်ဆွမ်းဆောင်နိုင်တယ်။ရေးတွေဖြစ်နေတယ်။အင်းအားတွေသိထန်တယ်ပြောကြအောင်။ကျွန်တော်တို့ကျူတီပြည်စင်မှုရှိတော့လေဒုက္ခရတယ်။ဒါပေမဲ့ကျူတီပြည်စင်သားတွေအတွက်ကြောင့်တော့ရှင်းရှင်းဖြစ်ဘူး။ခံရတာစက်တာပါလား။ဟ
ဒီနေ့ကျွန်တော်တို့ရဲ့ဥမျိုးတင့်ထုံးကိုRFA တရင်တော့မတ်သက်စုဟောင်းက ကျွန်တော်တို့ကဂျွန်လိုင်းနှစ်လောက်ပေါ့နော်26ရက်နေ့ဒီချိန်တွေကတော့ပျက်စီးတဲ့အကအသုံးသိန်းကျော်လောက်ဖြစ်ဟုတ်ကဲ့အဲ့မှာကျွန်တော်ပြန်ဆိုင်နိုင်တာကတော့ဘယ်လိုလို့ဆိုက်ပြီးတော့ပေါ့လေ6တောင်းကျော်လောက်ဆိုက်ပြီးပါပြီဟုတ်ကဲ့ရှင်ဟုတ်ကဲ့သူရေကြီးတာများတဲ့တိုင်းတွေကတော့သကိုင်းရေမကွေးရေဧရာဝတီရေနောက်ရန်ကုန်ပေါ့ငွေတော့သိမ့်မများသေးပါဘူးဟုတ်ကဲ့ဘယ်လိုဆ
ก็นาเต็งนี่ก็นาเต็งรอบเจ็ดตัวแต่เนี่ยที่เนี่ยกูเลชี่เจ็ดอะไรมูซบาบุกิกาแต่ซึ่งวันก่อนเนี่ยฉันเอาไปเลยตรงเต็งยอมมาฮะนั่นนี่นั่นเนี่ยมูน่านาเต็งบาบาเนาะแต่เนี่ยเต็งยอมมาก็มูซบาเนี่ยชาตินั้นชาตินั้นสุดาก็ไปดูเบียงดูปูซาเบียงดูยีเบรูเปรีเจนดูบ่าไปมิวส์ก่อนเนาะอะไรที่ปามาโอเคเออเลยที่มูซบาเนี่ยไปเลยสุดาอีกาเต็งสุดาที่มูซบาอยากทำเนี่ยที่ทำไมใช่เนี่ยอ๋อที่เนี่ยก็ลูมูซบาใ
ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကလည်းအခုတက်စီးသွားတဲ့ခဏမှာဘူးစပါးလည်းမြေလေးမဟာနာလိုအပ်တဲ့မျိုးစပါးပြန်ပေးဖို့တွင်းရေးဝန်ကြီးလိုလို့ရှိရင်ပေးဖို့နော်အဲ့ဒါလေးကျွန်တော်ပြင်ဆင်ပါမယ်ဟုတ်ကဲ့ဒီအချိန်မီပြန်ဆိုင်ဖို့အတွက်လိုနေတဲ့မျိုးစေ့ကိုရောဘယ်လိုပုံစံမျိုးနဲ့ခုဖြန့်ဝေပေးပြီးအဲ့တော့ကျွန်တော်တို့ကရာသီဥတုဖောက်ပြန်တဲ့ကာလနောက်ပိုင်းမှာနည်း
ဒီလိုပဲရှိတာပေါ့အဲ့တော့အဲ့ဒါလေးကျွန်တော်တို့ဖြတ်ပြီးမှာအခုလက်ရှိတော့ကျွန်တော်တို့ကတော့ပတ်စင်ဖတ်ဆောက်ပေါ့နော်ပထမဆုံးဖြစ်တဲ့လူတွေပထမဆုံးထောက်ပံ့ပေါ့အဲ့လိုစင်လိုက်တော့သွားမှာဟိုမျိုးသမားလည်းတကယ်လို့ထပ်လို့မယ်ဆိုရင်ကျွန်တော်ကရှာဖွေစုဆောင်တာပဲလုပ်အောင်ဟုတ်ကဲ့ဒီချိန်မှာတော့ခုနရက်90ပေါ့နော်3လတက်တန်းလို့တက်တန်းလို့စပါမျိုးကျွန်တော်ကပြေးဖို့ကြိုး
ကျွန်တော်တို့ကဟိုပြီးတော့အောင်သူတွေအတွက်အစဉ်ပြေမှာပေါ့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့မှလည်းလက်ရှိစုဆောင်တာလေးရှိတယ်ဆိုတော့နောက်ခုကြေကြသွားတဲ့နေရာတွေမှာလည်းတချို့ညာဆိုင်ဖို့ရှိမှာပေါ့နော်အဲ့ရမျိုးကြရင်လည်းသူတို့သက်ဆိုင်ရာတိုင်းဒေသအစုအလင်းနဲ့ချိန်ဆက်ပြီးတော့ဟိုကျွန်တော်နီးစပ်ကျွန်တော်ကဘူးမျိုးစုဆောင်နေတာတနေရာထဲမှာစုတာပြည်နယ်တိုင်းလိုက်စုတာဆိုတော့သူ့ပ
อันนี้ปูเปียฮะแกทีนี้ตะไนกันลงมาใส่ปิ้วทาได้โมตีเนี่ยเอกาส่วนยอบลาหลอกสิบาตะเลยရှင်โมเรมาတော့อธิกญาณเราโมซบาเลยเราတို့ဒီနေ့โมซบายาတာကငါးတန်းကျော်ပေါ့เนาะยาတာတယ်ကျွန်တော်ကုန်ထီရကျွန်တော်300တမ ชาวตองจอลองไซต์ปีตลอดเนี่ยเปลี่ยนไซต์ดาเนี่ยบาเลยสรเอาชาวตองจอลองไซต์ปีตลอดเนี่ยเปลี่ยนไซต์ผู้อ่ะโหพี่แล้วอ้นเยอ้นลําปูตาแม่นี่ครับใช่ป่ะโอเคเออเปียวสรุปจินนาก็ชาท้าแจกก็တော့หมี่มั้ยป่ะเนาะเต็มพี่แล้วที่ไก่ผู้ไม่ရှိผู้ด้วยครับเพราะฉะนั้นเราอ่ะเฉยยาดีแล้วหมี่ซี้ดาอ๋อปีแก่เนี่ยตวยก็เลยป่ะเนาะดีโลยาดีมาส่วนยิ่งเปียซี้ซ้องช้อมมู้ฤาแล้วရှိတယ်ส่วนดีเนี่ยน่ะ
ဟုတ်ကဲ့ပါအမျိုးတင်ထုံးရှင်RFA ကျေးဇူးတင်ပါတယ်ရှင်ဟုတ်ပါပြီအရဖေတရင်တော့မှတ်သက်စွာဖြစ်ပါတယ်ခမရေကိုရောUBDJC နဲ့ပတ်သက်တာတင်ကြမှာနော်ဟုတ်ကဲ့ပါရှင်ဒီပြည်တော်စုညင်ကြင်ရေးဆွေးနွေးပွဲအတွက်ကောမတီUBDJC မှာပါဝင်တဲ့နိုင်ငံရေးပါတီများအစုအဖွဲ့ကပြည်တော်စုညင်ကြင်ရေးဆိုင်ရာလုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့လာရှိမျိုးတော့ခမမာဒီနေ့ရှင်းလင်းခဲ့ပါတ
ပါဝင်တဲ့နိုင်ငံရေးပါတီအစုအဖွဲ့ဟာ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 နိုင်
อาจารย์ยิ้มอันนี้เนี่ยป่าวเองสาวยันนี่เลยสังเกตุยังอ่ะกูรู้เปล่าเลยที่การเราจันทร์เราดีนี้ใช้พิเศษจี้อ่ะบาร์ดพิเศษในปีเลยบ่เป็นสิ่งที่ยาวในปีเลยบ่เป็นว่าแค่แค่จะได้ในจงด้วยเนี่ยเลยที่พ่อกูตาตาพิจูดีเจเจเปียนเปียนที่ชินาเลยกูรู้เลยแต่จังเราจันทร์เราอันนี้เนี่ยเราไม่ได้มาสูญเสียพิบาร์ดเลยหลังจากนี้มาจันทร์บาร์ดสูญเสียไปกูจะยาวลาดูจะอู้ก้า ฉันจีเนี่ยจะมาฉันมีตาเส้นนั่งยืนสูนุ่ยบ่อยรึมาจีนป้าอยากเลยจ้ะลูกมีอะไรมีตาเส้นนี่เนี่ยจีนป้าอยากมาเช็คอะไรด้วยจีจงมุ่งมั่นสิ่งเก็บบุลูจีนป้าเก็บอะไรจ้าเบียนลูกมีอะไรทบทวนสนาเรื่องกูพี่แกเนี่ยจะได้อะไรนั่นสิจะอยากสูบเป็นลมนี่ละกันมาจีนป้ากูไม่อยากเลยจ้าแต่เมื่อเราทำอยากจีนป้าไหมนั่นสิจะเป็นลมอ่ะจ้ะลูกมีอะไรนั่งยืนสูนุ่ยบ่อยรึจีนป้ากูอยากมาลาสุรากูไม่มีอะไรเลยฉันจีเนี่ยต้องจ
ဒီနေ့ရဲ့အခြေအနေတွေအပါအဝင်ငင်းကြေးဖြစ်စဉ်ရဲ့အခက်အခဲအခြေအနေတွေကိုမေးမြန်းခဲ့ကြပါတယ်။ယူပီတီကျစီနိုင်ငံရေးပါတီများအစုအဖွဲ့အတွင်းရေးမှူးဦးဆိုင်ကျော်ညွန့်ကသရုပ်ထအခြေမြောက်23ရာစုပင်လုံးညီလာခံမတိုင်ခင်ရှမ်းလူမျိုးလိုက်အမျိုးသားဆင့်နိုင်ငံရေးဆွေးနွေးပွဲတွေထပ်မံကျင်းပနိုင်မလားဆိုတာဟာဒေတာတွေကရှမ်းပါတီတွေလက်နက်ကင်အဖွဲ့တွေနဲ့အရက်ဖက်အဖွဲ့တွေပ
ဒီကိစ္စကိုအခုလိုပြောပါတယ်။ဟုတ်ကဲ့ပါဒါကြောင့်နောက်ကျင်းပမဲ့ဆွေးနွေးပွဲတွေမှာလည်းအစိုးရတတ်မှတ်ပေးမဲ့နေရာမှာလုံမလား၊ကြီးသူတွေနဲ့နိုင်ငံရေးပါတီတွေကရွေးချယ်တဲ့နေရာမှာလုံမလား၊တိုင်းဒေသနဲ့နိုင်ငံရေးပါတီများအစုအဖွဲ့ အဖွဲ့ဝင်ဖြစ်တဲ့လီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီရဲ့ဥက္ကဋ္ဌဦးရွှေမင်းကတော့လက်ရှိလှုပ်ဆောင်နေတဲ့မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးအခြေအနေတွေပေါ်မှာအားရမှုမရှိကြောင်းပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့လုံးဝအားရတယ်လို့လည်းမဟုတ်ပါဘူး။တို့တော့အရွေးကိုတော့ရွေးနေကြတယ်၊သွားနေကြတယ်။ဒီနေရာမှာလည်းကျွန်တော်တို့နှစ်60ကျော်80ကျော်ဖြစ်လာတဲ့အချိန်အကြာကြီး
ကျွန်တော်တို့ဒီအဖွဲ့စီတမျိုးနဲ့တမျိုးအမြင်ချင်းကသူချင်းမတူမယ်ပြီးတော့အဖွဲ့စီတမျိုးနဲ့တမျိုးအမြင်ချင်းကသူချင်းမတူမယ်လူလားတဲ့စံတာချင်းကလည်းသူချင်းမတူမယ်အဲ့ဒီမတူတာတွေသူ့အောင်ပေါင်းစည်းနေတဲ့အချိန်ဖြစ်တဲ့အတွက်ကျွန်တော်တို့ဒါတော့ဆိတ်ရှိ
ဒီခံပြီးတော့သွားကြမယ်ယူပီဒီကျင်းစီနိုင်ငံရေးပါတီများအစုအဖွဲ့မှာအတွင်းရေးမှုအဖွဲ့ဝင်တအူးဖြစ်တဲ့တအန်းပလောင်ပါတီကတာလှဖေကတော့လက်ရှိငင်းချင်းဆွေးနွေးပွဲတွေမှာလုံခြုံရေးကဏ္ဍကိုဆွေးနွေးခွင့်မရတဲ့အခြေအနေဟာငင်းချင်းပန်းနိုင်တဲ့အလံဝေးစေတဲ့အချက်လို့မြင်မိကြောင်းပြောပါတယ်လက်ရှိမှာလက်မှတ်မရေးထိုးရသေးတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ဖွဲ့စည်းထားတဲ့ ဒီဖက်ကလည်းပြုပြင်ဖို့ရာဒီစက်တင်ဘာလ17ရက်နေ့တန်းကကြားလာတယ်အဲ့ဒီအပေါ်မှာဒီဖက်ကလည်းပြုပြင်ဖို့ရာဒီစက်တင်ဘာလ17ရက်နေ့တန်းကကြားလာတယ်အဲ့ဒီအပေါ်မှာဒီဖက်ကလည်းပြုပြင်ဖို့ရာဒီစက်တင်ဘာလ17ရက်နေ့တန်းကကြားလာတယ်အဲ့ဒီအပေါ်မှာဒီဖက်ကလည်းပြုပြင်ဖို့ရာဒီစက်တင်ဘာလ17ရက်နေ့တန်းကကြားလာတယ်အဲ့ဒီအပေါ်မှာဒီဖက်ကလည်းပြုပြင်ဖို့ရာဒီစက်တင်ဘာလ17ရက
ဒီနေ့ဘက်ကအခြေအနေတစ်ခုလည်းဆက်ပြီးတော့ထုတ်လွှင့်ပေးရအောင်နော်ဟုတ်ကဲ့ရှင်စစ်တွေလေရင်ပတ်သက်လက်ကမြေတွေကိုလေကြောင်းညွှန်ကြားမှုဥတီဌာနကနေတဆင့်ငားရမ်းထားတာတွေဖယ်ရှားဖို့ရခိုင်ပြည်နယ်အစိုးရကညွှန်ကြားထားတာဖြစ်ပါတယ်စစ်တွေလေရင်ခွေးမှာစားပြောရေးလုပ်ငန်းလုပ်ကနေသူတွေရဲ့ပါဝင်ကျူးကျော်သူတွေအားလုံးကိုဒီလ 所谓你嘞，身体吧嘞，我身体嘞老也是，你那个开开心吧嘞。比如哈，你讲像咱们乌鸡塔那单位许多的汤锅，这那啥桌子一开几个人，比比老干的家了嘞，批发嘞。再比如老干们面的一个锅，一年内的个这那忙我家东当地别个伢干的，第一年嘛罗第一个段我下当家别他家伢的喽，再比如老干老干的别个表白嘞。啊，可能别上他伢的第一个我下当家弄啊，老麦第三把拉提一种会嘛批评没。 咱们还是没担心，拍下部宣传看下来拍吧嘞。哎，你这一年呢，路里个拍下比另外一日也得苦了哦。像是有家人嘛，拍得了嘞，第二话嘞。有的也表示也嘛，拍得对，你也谈些开开片的伢的喽。再表示老干老干的都马看看，生个表话嘞。哎，你像你这嘛都没拍过，哎，那你个穿的文言嘞那边，下边的啥人啊？喏，可是你都出来的，这嘛都没你这样没事过。 没啥没事，我想着啊，我表演出来那多多久，我话片，开开的对呢，不咯？哎，你面对不嘛？十八、现在、现在的呢，本地代表老干的家人批发人，另外一日也得个面对个，看人老干的都是一天嘛，十对没有变，包着不拿奖也得到，一让我的单啥来的，那里个批评，啊，所以也人家接单，这小孩啥看那个送来脱个多家币批评没，这小家伙真心的在批发人，啊，苦了没有的嘛，谢谢张学波全家看下来一对。 啊，开开的名字，整整的伢的路来表白人，第一段模样的阿哥嘛，表示不，若看别人问起就五年不过，多要阿达哪看表示某人喜欢没？然后别当初阿叔爷爷全家在哎呀楼上那批带队，表示爷爷没说的讲，原来表示给人路第二把人，某人记得起码表示不全家看伢的队，谁么讲偏伢的路五毛A票个表白人？见到路阿龙，那谁那鸟谁表示路上是吧？阿妹这个表示嘛吧？ 明明俺路线见着出动嘛吧，走到嘞，啊，古路木样子开开嘛，例如，些些人个，你例如面对这边，好了，因票啊嘞，现在没有嘛，收路线了，谁么搞啥的过？这那啥对，啊，看经纬有他比嘛，拍下部宣传来给咱那不得比，四对李贼单位个，明天叫吴教授个对手没面个呀嘛，都按你那两个人写了老干嘛，四对李贼嘛单位家了批评。 哎，你给啥哈？阿英单位摊上给多少呢？三九月的嘛瑞家，三月开的给啥子批得了表白嘞？都按你那特定米的压力哦。啊，他个困比较亚嘛大，单位批加那嘛批得了表说给娃嘞，怎么样？阿瑞飞，特定那个门店要批白嘞，起码也过了，你妈第二生意干那边来要嘛咯？好，给娃先。
ဒီလူသားမှုနဲ့ဆက်ဆွဲခံထားရတဲ့သူတွေကိုဒီပြည်ခဲ့တဲ့ရက်ပိုင်းမှာတရားရုံးကနေကွင်းလုံးချွတ်လွတ်ပေးလိုက်တဲ့ပတ်သက်ပြီးတော့မြန်မာတရားစီရင်ရေးမနိုင်ကိုပြင်းပြင်းထန်ထန်ဝေဖန်နေကြပါတယ်မိုင်။ဒါနဲ့ပတ်သက်ပြီးတော့ဒီလွတ်တော်ကိုယ်စားလှယ်တွေနဲ့ဥပဒေပညာရှင်တွေရဲ့သဘောထားအမြင်တွေကိုကျမတို့ RFA သတင်းတော်ကိုကြော်သူစုစည်းတင်ကြထားပါတယ်ရှင်။လူမှုကွန်ရက်မှာဟာတာ
Mugu, Pigate, Jolana, Nasanga, Niga, Pianlo, Pigabare. Luda Mugu, Pidu, Chinanga, Gielu, Pianlo, like the Suraha, the Auri, Somoye, Dwe, Handa, Pierce, Yellow, Women, Topia, Dugale, Shijavare, Sheneji, Ujimanga, We are Miamia, Tosway, Luda Luyare, Sure, Dure, Satema, Wendwana, and Yellow, Piovare. ยังงูมีอยู่อีมาที่โมมาเดบิวเขามีวายอยู่ลูกจะกูตัดอะไรอ่ะเอ้าอยู่ว่าตอนนี้มันใครลงมือเลยอ่ะเราเอ้ามีนี่อะไรได้ไหมทั่วจ้าอู้เลยโซบิโดบี้อ่ะเดี๋ยวดูอย่างเลยเว้ยข้าบอกว่าบี้อ่ะฮะพอดีเลยฮารีเลยดูชิมาบี้อ่ะลูกบีทาร์ดูอย่างเดนเนี่ยบี้เราเนี่ยยานี่บี้อ่ะแต่ดูแต่มันดูซะแม้ที่ไม่ชิมกันบี้อ่ะแล้วงูเนี่ยพี่ละบ้านเนี่ยพี่เลยบ้านกูเนี่ยพี่ละบอกบี้อ่ะอะไรเลยใช้ดามีก็ไม
ก็ไม่ได้ทำอะไรเลยวันนี้สมารีย์ตานี่เลยมันเลยมีการกู้จอนายเวงกันเลยคุณรู้เปล่าไหมที่เราเอเลดี้ทุกอย่างเกิดอะไรขึ้นมาดีกว่าอาบูเรียไม่ใช่ตัวเลยนี่ทำมาเช็ดตัวเลยไม่ใช่ที่ไหนมาแต่ยังไม่ได้ยังยี่เรื่องเสมอตัวเบ็ดอยู่ว่ากูรู้แต่มือเดียวรู้ไปเลยแต่สิ่งนี้เช็ดตัวกูรู้ไปเลยแต่ทายาทแต่ยังไม่ได้ยังมือเปลี่ยนเสมอตัวเช่นอะไรที่ตัวเนี้ยแต่ยังอุ้ยเนี่ย เราดีจริงๆเราทำมือดีมาแต่ยามือเราเปล่าไม่ได้ส่วนเช่นอะไรที่ตัวเนี้ยแต่ยังอุ้ยเนี่ยเราดีจริงๆเราทำมือดีมาแต่ยามือเราเปล่าไม่ได้ส่วนเช่นอะไรที่ตัวเนี้ยแต่ยังอุ้ยเนี่ยเราดีจริงๆเราทำมือดีมาแต่ยามือเราเปล่าไม่ได้ส่วนเช่นอะไรที่ตัวเนี้ยแต่ยังอุ้ยเนี่ยเราดีจริงๆเราทำมือดีมาแต่ยามือเราเปล่าไม่ได้ส่วนเช่นอะไรที่ตัวเนี้ยแต่ยังอุ้ยเนี่ยเราดีจริงๆเราทำมือดีมาแต่ยามือเราเปล่าไม่ได้ส่วนเช่นอะไ
ไอ้ยูซ่าสิเนี่ยจาบิยะไอ้หากูบลูเทนชัวมะเลยสุดาတော့ရှင်ပြောတော့သူတွေကလောလောဝဲမပြီးသေးဘူးလားတော့မပြောတတ်ဘူးပေါ့เนาะသူအုပ်စုနဲ့ဝိုင်းရလူပြီးွားတယ်ဘယ်လိုလက်ချက်နဲ့ပြီးရလူပြောလို့မရဘူးနဲ့အုပ်စုစုနဲ့ဝိုင်းရိုက်တယ်အများကြီးသူမြင်ဝဲမှာရိုက်တယ်ပြီးရဆိုရင်တော့တော့တော့ဟိုနှစ်တော့ကားရပြပြောမှသာလင်း ซอเจตินเนี่ยคําว่าบรรพบุรุษอดีตจะပြောลงไม่ได้คําว่าตรงอ่ะลีกาจีบ่เปียไอ้ลูเป็มุเหี่ยวตัวเลยบ่เนาะอกุกิสสะก็တော့ตัวซอเจตจองไม่ตื่นเม้นเนี่ยตุ๊ปิเสียสรว่าโกหลอกเตียสีติ้งช้องเนี่ยรู้เปียงได้ติ้งช้องเสียแล้วไม่ရှိတော့บ่เปียเตียยีล้างช้องนี่มาเตียสุยีเสียสิญญ์ลงเตียสรว่าอุริยะเวสิญญ์ยามเลยเปียแต่งวยเม็ดน่ะไล่ไปสิญญ์นารู้ลูกปู่กูสั่นอ่ะไล่ไปแล้วสิญญ์นารู้ไม่อยากบ่เปีย အဲ့တော့ဒီသားစုကနေကိုကြေးစွာတင်ပေးလိုက်ုံနဲ့တရားရုံးကတရားရှင်လွတ်တယ်ဆိုတာဗျာခင်ဗျဘလို့မှနားလည်မနိုင်တော့ပြမျိုးမဟုတ်ဘူးဗျလက်ရှိသမ္မတဦးဝင်းမြတ်ဟာဥပဒေပညာရှင်တဦးဖြစ်တာကြောင့်သူသမ္မတတာဝန်ယူခြင်းကနေစပြီးရိတ်ရိုင်းနေတဲ့တရားစီရင်ရေးမှန်တိုင်းကိုပြန်လည်တက်မှတ်နိုင်မယ်လို့မျှော်လင့်ချက်တွေလည်းရှိနေကြတာဖြစ်ပါတယ်မနေ့ကရောင်းတိုင်းဒေသကြီးအစိုးရအဖွဲ့
Luha, Nangano Chitelu, Asuya Puewini, Tani Dajito Guzleri, Ubriya Wanandri Net, Twisum Buema, Tetwin, Pio Chagare, Tabi, Pidu Chin Chide Mudwe, G E Nine Bime, Pidu Net, Nangano, Mumyugu, G E, Yotene Sura, Mpitanjo, Piasi Mugu, let alone Cha Pura Chitelu, Pio Chagare. Akulu Pio Chagara Nebadabi, Yangani Dajito Guzle, Uchide, Uwe Pio Hangale, Akulu Pio Bare. ဒီလိုသူ့ပြေးလိုက်တဲ့ကိစ္စတွေကတော့ဒီမဲ့တော့တရားရှင်ကြီးကိုမပေါ်လို့ပြောလိုက်တယ်လို့ဖြစ်သွားတာပေါ့ဗျာ။သမ္မာရာကြီးကိုယ်တိုင်မီဒီယာမှာအရင်ကတိုင်းကိုလာရင်းနဲ့တရားရင်မှန်တိုင်းကိုပြည်သူကြီးလေးပြောတော်တော်မှာပဲဒါထားပြီးတော့ထားလုပ်ကြတာပေါ့ဗျာ။ဒါတွေကအစိုးရတဲ့ဒါသမ္မာရာကြီးမပြောငယ်နေရတာဥရီဒီမှန်တိုင်းကိုတရားရှင်ကြီးမှန်တိုင်းကိုတိုင်နေတဲ့လူတွေထားအောင်နားလ
ပြောတာပေါ့နော်ဆိုတော့နောက်ဆိုရင်လူတွေကဘာဖြစ်လာလို့ဆိုတော့ဒီကိစ္စကမှုကြီးနဲ့ပတ်သက်ပြီးတော့ဒါလို့ရတာပဲသူမျိုးကေပေါက်တွေထွက်ပေါက်တွေကနေပြီးတော့ရှောင်းလို့ထွက်လို့ရတာပဲဆိုတဲ့အတိအယဆိုရင်ကျွန်တော်တို့တယောက်တွေစုပြီးဘယ်လိုထိန်းချောင်းတော့ပြည်။အများကြီးသူစိတ်ဝင်စားတဲ့အမှုတွေတရင်မီဒီယာတွေမှာအထင်ရှားပေါ်ပြနေတဲ့အမှုတွေကိုတွေးစုတွေးပူနေတဲ့ပြည်သူတွေအတန်တိတ်သွားတ
ပြည်ထောင်စုကိုပြည်သူချင်းချင်းကပြန်လှုပ်ပေးခဲ့ပါတယ်ခင်ဗျာကိုကျော်သူရဲ့တင်ကြားချက်ပါရှင်ခုတော့သတင်းဒုတိယပိုင်းကိုဆက်လက်နားဆင်ကြပါ တွင်ဒုတိယမိုင်းကိုတော့ဥက္ကမောင်ဆုံးမင်းနဲ့ဒေါက်ခဲမာတို့ကတင်ပြပါမယ်။ရိုဟင်ဂျာဒုက္ခသည်တွေကိုစောင့်ရှောက်ထားတဲ့အတွက်အိန္ဒိယအစိုးရကိုကျေးဇူးတင်ရှိတယ်။အိန္ဒိယအစိုးရကိုရန်လိုအကြမ်းဖက်ဖို့အစီအစဉ်မရှိပါဘူးလို့အာဆာအကြမ်းဖက်အဖွဲ့ကကြေညာလိုက်ပါတယ်။မြန်မာအိန္ဒိယနယ်စပ်တနေရာမှာအိန္ဒိယနယ်ခြားဆောင်အာတန်တနက်ကင်တိုက်ရင်ကကင်းဖွဲ့ကိုအာဆာတပ်
ဒီမိုကရေစီကိုပြစ်ကြောင်းအိန္ဒိယအစိုးရကိုရံပြုအန္တရာယ်ပြုဖို့လုံးဝရည်ရွယ်ချက်မရှိကြောင်းဖော်ပြထားပါတယ်ခင်ဗျာ Cambodia, you got women the Mahu dress, see the Yadi, you got way Yalane. Democracy, no Lupe, now jump Yanari, a dread don't jambo, don't that send Lamelu, Mergan Suyaga, your Jalibari. The Ayo main net, I can party go. Manika, Pietin like Damo, Manika, Jambari, you got Wema. When you don't want to say, Nika Laja, Anaya Padiga, Mionin Tare, Naya Babari. You got Wema, Kudido Alala, she did, Cambodia, you got getting ye party, CNRP, Mapawena. Nangayelo Sadurigo, Kanta Chochera, Memebe Durigo, Chincha Dariha. Democracy, you know, Jambianarelu, Mergan Damra in Yoga, Yobari. Australia, Nangayai, Wunji, Julie Bishogale. Cambodia, Nasanga Nija, Democracy, ye, Shishu Lagaragani, now Jambian. ပါတီနှစ်ဆယ်ဝင်ရောက်ရှင်ပြိုင်ခဲ့ပြီမဲ့အလားအလာရှိဆုံးဖြစ်တဲ့တိုက်ခိုက်CNRP ပါတီကိုတရားရုံးချုပ်ကမနစ်ကဖျက်သိမ်းခဲ့ပါတယ်အင်ဒိုနီးရှားနိုင်ငံဂျကာတာကာနီCNRP ခေါင်းဆောင်ဟောင်းတွေထုတ်ပြန်တဲ့ကြေညာချက်မှာတော့ဒီမတမာတဲ့ရွေးကောက်ပွဲဟာဒီမိုကရေစီဆိုတဲ့နာမည်သာကြံပြီးအာဏာရှင်စနစ်နဲ့လုံးဝအုတ်တုံအစားထိုးခံလိုက်ရတယ်လို့ဖော်ပြထားပါတယ်ရှင် အလားရဲ့အပန်းဖြေသွားတဲ့လောင်ဘတ်ကျွန်းမှာရှိတဲ့မီးတောင်လှုပ်ခတ်သွားပြီးမြေပြိုးလာတဲ့အတွက်လမ်းပြနဲ့တောင်တသမ၅၀၀ပိတ်မိနေတဲ့စီကိုကယ်ဆယ်ရေးအဖွဲ့တွေဒီနေ့သွားရောက်ကယ်ဆယ်နေကြပါတယ်။ပေ၁၀၀၀နဲ့ထောင်မြင့်နဲ့ရာချနီတောင်ဆောင်မှာရဟန်းရင်တွေနဲ့ကယ်ဆယ်ရေးအဖွဲ့တွေကနေရာဖြန့်ပြီးရှာဖွေနေကြပါတယ်။အကွေအောက်တွေတောင်တက်လမ်းတွေနဲ့ကဘာလက်တွေအလာများ
ဒီနေ့ကျွန်တော်တို့မျိုးစုဆောင်တဲ့အခုလိုပြောပါတယ်လူသားမှုကိုပြည်သူချင်းချင်းကပြန်လှုပ်ပေးခဲ့ပါတယ်လူသားမှုကိုပြည်သူချင်းချင်းကပြန်လှုပ်ပေးခဲ့ပါတယ်အမေရိကန်ပြင်သစ်နယ်သာလန်ထိုင်းဂျာမနီနဲ့တခြားနိုင်ငံတွေကကမ္ဘာလှည့်တွေပိတ်မိနေတယ်လို့ပြောပါတယ် အင်းရနိုင်ငံအာတန်ပြည်နယ်ကလူပေါင်း၄တန်းကိုနိုင်ငံသားစီစီကိုငြင်းဆန်လိုက်တဲ့အတွက်ငြင်းဆန်ခံရသူတွေဟာနေရရင်ဖြစ်တဲ့ဘင်္ဂလားဒေ့ရှ်ကိုပြန်ပို့မှာစိုးရိမ်နေကြပါတယ်နိုင်ငံသားစီစီရဲ့မှတ်ပုံတင်ခွင့်မူကြမ်းအန်အာစီကိုဒီကနေ့ထုတ်ဝေလိုက်ပြီးတော့အဲ့ဒီထဲမှာ1900ခုနှစ်မတိုင်ခင်ကတည်းကအာတန်ပြည်နယ်ထဲမှာနေထိုင်ခဲ့သူတွေကိုသာနိုင်ငံသားပေးမယ်လို့ထည့
ကျွန်တော်တို့ဆက်လေးခုနှစ်ကပျောက်ဆုံးသွားတဲ့မလေးရှားလေကြောင်းပိုင်MH370လင်းရှားပွဲမှုတရားဝင်အစီရင်ခံစာကိုကာလကြာချီဆောင်ဆိုင်နေပေမဲ့အစီရင်ခံစာထွက်ပေါ်လာတဲ့အခါဘာသဲလွန်စားမှမရှိတဲ့အတွက်ကြောင့်လေရင်ပေါ်ပါသွားသူတွေရဲ့ဆွေမျိုးသားချင်းတွေစိတ်အနှောက်အယှက်ဖြစ်ဒေါသထွက်နေကြတယ်လို့ဒီကနေ့ထုတ်အပီတရင်မှာဖော်ပြထားပါရခင်ဗျာ။သတင်းလေးနားဆင်ကြရပါရှင်။ လွတ်တဲ့အာသတ္တံRFA ရဲ့ညပိုင်းစီစဉ်မှုကိုဆက်လက်နားဆင်နေရတာပါမဆန်းတင်ကြီးအခုတော့အမအဒီရေကြီးတဲ့အကြောင်းရင်းတွေအကြောင်းသုံးသက်ချက်တွေတင်ပြပေးပါနော်ဟုတ်ပါတယ်ခုလိုရေကြီးတဲ့မိုးများလို့တောင်ကြရေများလို့ရေကြီးရတယ်လို့သတင်းသမားတွေကအဖြေထုတ်ပြပါတယ်ခက်မကြီးဟုတ်ကဲ့ပါတတော်ပညာရှင်တွေကတော့တမောတော်တွေဆုံးရှုံသွားလို့ပြောကြတယ်ဒီအကြောင်းတွေကိုနားဆင်ရမှာပါဟုတ်ကဲ့ပါရှင် ဇူလိုင်လ22ရက်နေ့တို့ဆိုရပါရဲ့ညမလင်းသတင်းစာညနေဖုန်းကရေမြုပ်နေတဲ့မြို့နယ်လမ်းမှာဝလုံးလေးလုံးနဲ့လှုပ်ထားတဲ့ဝါပေါင်တစ်ပေါင်နဲ့သူ့နောက်ကလေတံဆင်းကိုဖော်ပြထားတာဟာသတင်းဓာတ်ပုံကောင်းတစ်ပုံဖြစ်ပြီးနောက်ွယ်ကအကြောင်းရင်းကန်တွေကိုတဏံတလျား
ซันตวยနိုင်ပါတယ်မြို့နယ်လမ်းမှာကမသွားနိုင်မဲဝါပေါမျိုးခေဆောင်နေရတာကိုကတဘာဝနဲ့ဖီလာဆန့်ခြင်းဖြစ်နေပါတယ်ဝါပေါမောကမြို့သမီး၃ဦးရဲ့ထိဆောင်တဲ့တူပဲပေါမောဟန်ကြပန်ကြထိုင်နောက်နှုတ်ဝါတယောက်ကထိဆောင်တာပြီးနောက်တယောက်ကမိုးဆက်ကိုခမောက်နဲ့ကာရက်ကဝါပေါကိုတွဲလဲခုစည်းလိုက်လာတာတွေ့ရပါတယ်ခါဝဲမကတက်နေတဲ့ရေတွေကဝါပေါကို မြို့သားနှုတ်ကတယောက်ကဘေးကဆွဲနောက်တယောက်ကနောက်ကတွန်းဒီဝါပေါင်းနောက်ကလင်ငယ်တစ်စင်းမှာလူတယောက်ပလတ်စတစ်ချုံနေတာတွေ့ရတဲ့ဓာတ်ပုံဟာကားလမ်းရေကြောနေတဲ့မြို့ပေါ်ကရေဘေးဒုက္ခတွေရေလို့ရပြေးတဲ့ပုံပေါ်လွင်ထင်ရှားလို့နေပါတယ်ဒီဓာတ်ပုံအောင်မှာတော့လှိုင်းပွဲမြို့နယ်တွင်တောင်ကြရေများစီးဆင်းမှုကြောင့်ရေကြီးရေရှမ်းမှုဖြစ်ပွားလို့ကောင်းစင်တတ်ထားတာကိုလည်းဖတ်ရှုလိုက်ရပ
ချိုးနိုင်မှုအဆက်မပြရွာသုံးမှုကြောင့်ရေကြီးရေရှမ်းမှုများဖြစ်ပေါ်ဆိုတဲ့သတင်းတစ်ပုဒ်တွေ့ရပါတယ်ဒီလိုရေကြီးတဲ့အခါတိုင်းလဲသတင်းသမားတွေကသက်ဆိုင်ရာကိုမင်းညာတက်ပြီးဘေးအနေဆိုင်ရာစီမံခန့်ခွဲရေးဦးစီးဌာနညွှန်ကြားရေးမှုချုပ်ဒေါက်တာကိုကိုနိုင်ပြောတာကိုခုလိုပြန်လက်ဆင့်ကန်တပ်ပါလေ လက်တလုံးစားကြီးတောက်ရအစင်ပြန်ပေါ်တော့ခါကြီးခါတွေထောက်ပံ့ပေးနေတယ်ဟိုတထုံးမှာလည်းနည်းနည်းရှိသေးတယ်ဒါပေမဲ့ရေးရလို့လည်းရေးပြန်ကြသွားပြီညဝရီကလည်းနည်းနည်းရှိသေးတယ်တနေ့လာကြီးမှပဲများလားဒီနေ့ကတော့အဒီအရင်ကမဖြစ်တဲ့နေရာတွေနည်းနည်းစတာပဲတနေ့လာကြီးတို့မုံတော့ကနည်းတယ်ဒီနေ့ကဒီနေ့တော့များလားပေါ့လေဒါဟာရေလောင်းမိုးတိုင်းသတင်းဌာနတွေနဲ့သက်ဆိုင်ရာဌာနတွေရဲ့လှုပ်ထ
Riga, Yibiduka, Berigo, Guni, Sore, Toyo, Tosin, Luyo, Lucy, Pipae. Doctor Coco named Dore, Tema, Dinito, Yinga, Mepete, Nari, Sapete, Lopa, Shippi, Natong Sangarunga, Dine, Pine, Senacuma, Yifa, Moga, Runga, Mumbi, Nele, Malukevi, Me, Dinicaro, Nelise, Dream, Sowazon, Yilamu, Cayarello, the Riga, Popiawa, Mori Mami, Shabi, Yipian, Jap, Wajima, Dinja Yete, Nuni, Jau, Mio, Chongu, Nitanguria, Sayip, Yoye, Simpi Vare. ตามนี้อคู่เยจีบงะตุลปုံမျိုးမဟုတ်တော့ပါဘူးမြေရိုးချောင်းရိုးမှာရေရှာနဲ့အဆင့်ကနေနေရာအနှံ့ရေလောင်းမိုးရတဲ့အကြောင်းရင်းတွေကိုစစ်မြစ်လိုက်လိုက်တဲ့အခါအဓိကကြတာကတော့တမာဝထင်းသိမ်းသမားတွေအမြဲပြောလို့ရှိတဲ့တတော်ပြုံးနေမှုရဲ့နောက်ဆက်တွဲပြဿနာပဲဖြစ်ပါတယ်ဒါကိုတိတိကျကျရှင်းပြသူကတော့တတော်ဦးစီးဌာနအရင်းစားညွှန်ကြားရေးမှုဖြစ်ပြီး ဝေါ်ဗျူအင်တာနက်ရှင်နယ်ဖောင်ဒေးရှင်းကတီရော့စီမန်ဂျက်မန်နေဂျာလည်းဖြစ်အမှုဆောင်ရာရှိချုပ်တူလည်းဖြစ်တဲ့ဦးဝင်းမောင်ရေပါတဆင်းချင်းရှင်းပြရင်တင်သားမြင်သားသိတာတတော်တွေဟာမိုးရေကိုဆုပ်ယူထားတဲ့ရင်းမြုပ်ဒုံးကြီးပဲလို့လည်းဥပမာပေးပါတယ်တောင်ပေါ်တော်တွေကမရှိတော့ဘူးလေတောင်ပေါ်တော်တွေကအကုန်လုံးဆုံးရှုံးသွားတယ်ဆိုတမန်အပြင်တောင်ပေါ်တော်တွေဆုံးရှုံးသွားတယ်ဆိုတာ
ตัวช่วยคุ้มสิเลียสเลยมีจุลาดูยี่สิบบาทอันนี้มีจุลาดูยี่ห้าแต่ช่วงนี้อะไรส่วนนี้ตัวเราก็ทุ่มอะไรอันนี้ต้องจะไปเว้นนับไปต้องไปเล่าที่กูทุเรนี่อะไรด้วยผู้บาดเจ็บอันนี้ฮาริกาบาลูกก็เล่าได้เลยสิว่าตัวยาดีเจียยาอยากใช้อะไรแต่มูยี่เอว่าไอ้ที่ตัวเช่นไอ้ที่ตัวเช่นเราที่กูแต่นี่ลงอยู่อะไรแต่มูยี่เอไอ้ที่ประมาณนั้นเราที่กูที่คุ้มสิเลียเลยมาตัวสุดท้ายไปยิ่งมีตรงยี่ลูกบ่ ดีมันตรงนี้เลยตัวอยากใช้อะไรแต่ไม่ยี่เลยก็สุดท้ายไปแล้วมันนุ่ยจ้าเรามาตัวจะใช้ยี่สิ่งนี้ไอเดียนี้บ่ต้องใช้ยี่เพียงเนี่ยตัวเป็นทุบไปแล้วจ้าเจ้าตัวจ้าว่าตัวว่าเสร็จมีอุปสรรคเลยเลยจินซาราเบ็ปปาร์เลยตัวว่าไม่ยี่ก็ยี่จีนิบงมิวโลลาฮัตต์พิมพ์ภาษาเบ็ปมีจีเรกันเนี่ยยี่ก็ตัวจ้าก็สุดท้ายไปทาร์เลยพิปาร์เลยอยากใช้อะไรไม่ยี่ก็สุดท้ายบุกมาเลย เชียงไคโน่เมื่อตัวเราเนาะที่ไปเช่าเนี่ยก็ยาวตัวเลยเช่าเลยเนี่ยเลยตัวเนี่ยตัวประมาณน่าอะไรตัวว่ากันตัวเนี่ยตัวพันธุ์ที่เป็นธรรมดาเช่าเงี้ยเลยเงี้ยเลยเนี่ยแล้วก็เนี่ยจีเราต้องมีเท่าที่รู้เส้นเส้นตัวตัวจีมันทับดีละความมันเยอะขนาดไม่ใช่เยอะยาวอะไรยี่อะไรก็10% 15% ไม่ยาวอะไรด้วยที่เช่าเลยเนี่ยเลยตัวเล็กขนาดไหนเนี่ยเพิ่งได้ไหนเนี่ย
ตาฮะตะมาว่าชินๆเท่งนี่ท้ายงบเหล่ายอๆ6นี่นิดเดียวฮะตู้วินเนี่ยตู้อ่าเหมี่ยตาดะซี้ไหนเนี่ยอธิเปเว้ဖြစ်ပါတယ်ဒါပေမဲ့တော့မတော်တွေပြုတ်သွားလိုက်တဲ့အခါကျတော့တော့ဆိုင်းနေကမြေအောင်နဲ့တည်းရိုက်ထိပြီးတော့မှာညီကြီးတွေကပွားထလာတယ်ຫນွေမှာနောက်မိုးလဲရွာချလိုက်ရောတကယ် ကျောက်သွားတော့ချောင်းနေတယ်မှာလဲသွားပြီးတော့ကောတယ်ချောင်းရဲ့ညစ်တက်လာတယ်အပေါ်မှာကလည်းရေကိုစုပ်ထားမဲ့ခုမစလီယာကြီးကလည်းသူကဆုံးရှုံးသွားတယ်ခုမစလီယာကြီးဆုံးရှုံးသွားတော့ဘာဖြစ်လာလဲဆိုတော့နောက်နှစ်တည်းနှစ်နှစ်သုံးနှစ်လောက်ကြာတဲ့အခါမှာရွာချလိုက်တဲ့မိုးရေရဲ့30ရာခိုင်နှုန်းလောက်ပဲသူကထိန်းထားနိုင်တော့တယ်90ရာခိုင်နှုန်းလောက်ကချောင်းနေကိုရန်အောင်ဖြစ်ပြီးရောက်သွားတယ်အရင်တော့က
kajaro, chong e liyan in sabiroma, nijiri di, nijirari, nishanari pelare. Taha, the rinamari, temjabu, temja, nijai, mumialo, jejira, tamja yere, mialo, jejira, mamma maho, mammy me, kinashin shuraka, june, chong, sasa, pupjarabe. ဖြစ်ပါတယ်ရှင်အော်ရဖင်မြန်မာပိုင်းအစီအစဉ်ကိုဆက်လက်ထုတ်လင်းနေပါတယ်ကျွန်မရေကတော့ပတ်စင်ကဏ္ဍလက်မှုပညာရေးရပရိသနာနားဆင်အောင်လားဟုတ်ကဲ့ပါရှင်ကျင်းပဆောင်းမရှင်ကျောင်းဆရာဥဖို့စောဤတာတင်ဆက်နေတဲ့စီစဉ်မှာဒီတစ်ပတ်မှာတော့မြန်မာကလေးတွေအတွက်ပညာရည်တည်ဖို့မြန်မာဘာသာစကားနဲ့သင်ကြားပေးရတာကျောင်းသားတွေအတွက်ပိုနားလဲစေတယ်လို့တိုင်းနာကလေးတွေကိုလည်းသူတို့ရဲ့မိခင်
ဆိုတော့ရှင်များခင်ဗျာကိုစင်းစားတဲ့ဘာသာစကားနဲ့တင်ယူရမှတင်ယူသူတွေပညာရက်ကိုအပြည့်အဝတတ်မယ်ဆိုတဲ့အကြောင်းအစီရင်ခံရင်ဆက်တွေးစရာပေါ်လာတာကတိုင်းရင်းသားကလေးငယ်တွေရဲ့ပညာရေးပါ။ဗမာကလေးတွေအင်္ဂလိပ်လိုတင်ယူရတဲ့အခါကြုံရတဲ့အခက်ခဲနဲ့တိုင်းရင်းသားကလေးတွေမြန်မာလိုတင်ယူရတဲ့အခါကြုံရတဲ့အခက်ခဲသဘောချင်းတူနေလို့ပါပဲ။ တိုင်းရင်းသားကလေးတွေခင်ဗျာပညာရတွေကိုမြန်မာလိုသာသင်ယူနေရတယ်သူတို့စဉ်းစားတာကသူတို့အိမ်မှာသူတို့မိသားစုကြားအချင်းချင်းပြောဆိုနေတဲ့ဘာသာစကားလေပညာရအသစ်တွေကိုဗမာကလေးတွေအင်္ဂလိပ်လိုသင်ရတဲ့အခါအခက်ကြုံတယ်လို့နေမှာပေါ့ဒါများပြဿနာလို့သူဟာသူဖြစ်လာမှာပေါ့ဆိုပြီးပေရလကံလှုပ်ထားမယ်စာသူတို့ပညာရေးခရီးအထိုက်အလျောက်ဖြောင်းပြူးသွားအောင် ဝိုင်းစဉ်းစားဖို့မကောင်းဖြစ်ဘူးလားစဉ်းစားဖို့ကောင်းလို့လဲတာဝန်သိပညာရှင်တွေစဉ်းစားကြသူ့ဒေသနာပြုနီးနာရှာကြတာဝန်ရှိသူတွေကိုတင်ပြကြတာတွေ့ရင်ကြားမိပါတယ်အကြောင်းအမျိုးမျိုးကြောင့်တာဝန်ရှိသူတွေကအရေးတူထက်မစဉ်းစားတာလဲကြားရသိရပါတယ်အဲ့ဒီအကြောင်းတွေကိုတော့သက်ဆိုင်ရာပညာရှင်တွေကိုမေးမြန်းစူးစမ်းပြီးမှအသေးစိတ်အစီရင်ခံမှာအောင်မယ်ခုလောလောဆယ်တော့တိုင်းရင်းသားတွေအတွက် မြန်မာစာတင်ကြရေးရယ်စဉ်းစားတဲ့ဘာသာစကားနဲ့မတင်ရမြန်မာဘာသာစကားနဲ့တင်ရရှာလို့အခက်ကြုံရပုံရယ်အဲ့ဒီနှစ်ခုကိုစဉ်းစားကြည့်ချင်ပါတယ်စဉ်းစားတဲ့အခါမူလရန်အရှင်ကလေးငယ်တွေရဲ့အဖြစ်ကိုအရင်ဆုံးအခြေခံထားကြည့်ကြပါမယ်တိုင်းရင်းသားကလေးငယ်တယောက်စာတင်ကြောင်းရလို့စတင်ရပြီဆိုကြတဲ့ကမြန်မာစာနဲ့ထိတ်တိုက်တွေ့ပါပြီသူတို့အတွက်တော့ မြန်မာစာဟာဘာသာကြားစကားဘာသာကြားစပါပဲကျွန်တော်တို့အင်္ဂလိပ်စာစတင်စကားနဲ့ဘာထူးမှာလဲကျွန်တော်တို့အင်္ဂလိပ်စာစတင်ရတာကပြင်စမာထမ်းလောက်မှဆိုတော့နည်းနည်းပါးပါးသိတာနေပြီဟာဒါအင်္ဂလိပ်စာတဲ့ဟာဒုစကားဒုစာနဲ့မတူဘူးဆိုတဲ့အသိကဝင်စားနိုင်သေးတယ်တိုင်းရင်းသားကလေးငယ်တွေကြအဲ့ဒီလောက်ထိစဉ်းစားခြင်းလည်းမရသိခွင့်လည်းရမှာမဟုတ်ဘူးကျောင်းကဒါဆိုဆိုဆို ဒါကျက်ဆိုကျက်ဆိုစမ်းဆိုလို့သာဆိုကျက်စမ်းဆိုလို့သာကျက်ဆိုနေကျက်နေရတဲ့ကခကခငါဆိုတဲ့အတန်တွေကအိမ်မှာကြားဘူးတာမဟုတ်ဘူးဒီသံမျိုးကသူ့ဘာသာစကားထဲမှာရှိကျင်မှရှိမှာကိုကျွန်တော်တို့တွေအင်္ဂလိပ်စာစတင်တော့အင်္ဂလိပ်စာအင်္ဂလိပ်စကားတွေကအတန်တို့ပြီးတန်တို့ထီတန်တို့လို့ဟာမျိုးတွေကိုချက်ချင်းကြီးမှအောင်ဘယ်မှာအတန်ခွတ်တယ်လို့ကိုစကားထဲမှာမရှိတာ
Akuti and Ma on the Matrata Dari, Miaji, Gio Guru, Buan Boru, Gatsa. Go Junga, the Ruve, Dang in the Kaliri Kamia, Junga, my boy. Kedaga, Nimazajiga, Madalu, Lemme Pibiambu, the child Dumui Bazaru, Tate Bando, Edilu, Baba Nyanya Saugriga, Nimalu Yitara Mola. မြန်မာစာမတက်ဖက်နဲ့ဘယ်လိုလုပ်အဲ့ဒီစာအုပ်တွေကိုဖတ်တတ်မလဲဖတ်တတ်ဖို့တတ်တတ်ကိုပြောတာနော်နားလည်ဖို့မပါသေးဘူးအဲ့ဒီလိုစာအုပ်တွေထဲမှာတိုင်းရင်းသားကလေးတွေအတွက်တည်းမဟုတ်ဘူးဗမာကလေးတွေအတွက်တောင်အသေးစားနေအများကြီးဒါပေမဲ့ဗမာကလေးတွေအတွက်ကတော်သေးတယ်ဆိုရမယ်မြန်မာစကားကိုမြန်မာလူရေးထားတာဆိုတော့နားလည်ရလွယ်သေးတယ်တိုင်းရင်းသားကလေးတွေအတွက်ကသူ့စာနဲ့လည်းမဟုတ်သူ့စကား
ကျွန်တော်တို့ကအခြေခံမူလတိုင်းကြောင့်ဝင်ဝင်ချင်းမှာကိုပဲမြန်မာလူတင်ရလို့တိုင်းရင်းသားကလေးတွေကြုံရတာတဲ့ဒုက္ခတခြားဒုက္ခတွေဆက်မပြောကြသေးပဲဒီဒုက္ခနှစ်ခုလောက်ကလွတ်အောင်ဘယ်လိုကဲနိုင်ကြမလဲအဲ့ဒါစဉ်းစားကြရအောင်လားပထမဒုက္ခကဘာသာစကားသင်ကြားရေးနဲ့ဆိုင်တာဘာသာစကားသင်ကြားရေးဆိုတာကငါပြောသည့်အခွန်နွားတယ်လို့လွှဲရမှာမဟုတ်ဘူး မလွယ်လို့တိုင်းတစ်ပါးနိုင်ငံတွေမှာကြတင်ကြားရေးနီးနာတွေကောင်းတဲ့ကောင်းအောင်သူ့ပြေသနာပြုကြစမ်းသပ်ကြတာဆုံးတဲ့ကူမရှိပါဘူးသူတို့လောက်မဟုတ်တော့ကိုယ်လဲအတော်အသင့်လုံးလာလေးစိုက်ပေးနိုင်ရင်ကောင်းပါအခုတိုင်းရင်းသားကလေးတွေအတွက်ပို့ချပေးတဲ့မြန်မာစာဆိုတော့ဗမာကလေးတွေကိုတင်ပေးတဲ့မြန်မာစာနဲ့တိုင်းရင်းသားကလေးတွေတင်နေရတဲ့မြန်မာစာတရားတရားစားတဲ့အတူတူထားလို့တော်ပါမလား အခြေခံချင်းကတူမှမတူတာ။ဗမာကလေးတွေကအမိဘာသာစကားကိုသင်ရတာ။တိုင်းရင်းသားကလေးတွေကဘာသာကြားစကားသင်ရတာ။နိုင်ငံခြားသားကြီးတွေကိုမြန်မာစာမြန်မာစကားသင်ပေးတဲ့အခါစနစ်တကျအဆင့်မြင့်မြင့်သွားတယ်လို့ကလေးတွေရဲ့မြန်မာဘာသာစကားအရေးအသွေးကိုမြင့်သွားရရင်မကောင်းဘူးလား။ဒါကထက်စဉ်းစားရမှာတစ်ခုဆိုပါတော့ ဒီနည်းလိုပါပဲအခြေခံမူလာတန်းတခြားဘာသာရပ်တွေကိုမြန်မာလိုသင်ရတဲ့အခါကြုံရတဲ့ဒုက္ခအဲ့ဒီဘာသာရပ်တွေကိုမူလာတန်းလောက်မှာမြန်မာလိုမသင်သေးပဲခုတိုင်းရင်းဘာသာစကားနဲ့ကိုကလေးတွေသင်ခွင့်ရရင်ပိုအဆင်မပြေနိုင်ဘူးလားမူလာတန်းမှာသင်ပေးနေတာတွေကများသောအားဖြင့်စီကံရေးရာစိတ်ဓာတ်ရေးရာတွေပါတတ်တော့အဲ့ဒါတွေမြန်မာလိုကျက်ထားပြီးဟရိယာတဲ့ရင်ထဲမစွဲရင်လူရပန်းတိုင်းပေးရောက်ပါမလဲ
ဒီလိုသာမူလရန်ပညာကိုတိုင်းရင်ဘာသာစကားနဲ့သင်ခွင့်ရလို့ကတော့တိုင်းရင်သာအများလဲတာရုခေါ်တိုင်းရင်သာညီညွတ်ရေးညီညာရေးခီးလန်လဲပွင့်လင်းလာဖို့အကြောင်းရှိပါတယ်။ဝိုင်းစဉ်းစားကြပါလားဗျာကျေးဇူးတင်ပါတယ်။ ပညာရေးရပါတိတာအပတ်စဉ်ဆောင်မကိုနားဆင်ကြရပါဒီဆောင်မနဲ့ပဲဒီကနေ့RFA အစီအစဉ်ထုတ်လွှင့်မှုကိုရနာဝင်ပြပါရှင်ဒီအစီအစဉ်မှာတာဝန်ကအက်ဒီတာကဥက္ကမောင်ရင်းဖြစ်ပြီးအတန်ဖန်းအင်ဂျင်နီယာကဘရိုင်းဘန်နက်ဖြစ်ပါတယ်တရင်တွေကိုတော့ဥက္ကမောင်ဆုံးမင်းနဲ့အစီအစဉ်မှုတွေလည်းလုပ်ကြတဲ့ဒေါက်ခမန်နဲ့ကျွန်မဆက်ဆက်တင်လို့ကတင်ပြခဲ့တာပါ RFAကိုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်သောတာရှင်ညီမပြည်သူပြည်သားအားလုံးရှင်လန်းချမ်းမြေ့ကြပါစေလို့ RFA 102.1သားတွေက Washington DC မြို့တော်ကနေစုမုံကောင်းတောင်းလိုက်ပါတယ်ရှင် You have been listening to Radio Free Asia. This is Radio Free Asia.